င်္ဂလာပါ follow and team member ကနေတကယ်ချင်းတို့ကိုပြန်လဲကြိုးဆိုလိုက်ပါတယ်ကူမီတန်ကျူးကျော်မှုသည်မြန်မာနိုင်ငံကိုကြီးမားသောပြောင်းလဲမှုများဖြစ်စေခဲ့တယ်လို့သမိုင်းပညာရှင်များကသုံးသပ်ကြပါတယ်တကယ်ချင်းတို့ကိုဒီဗီဒီယိုမှာမြန်မာသမိုင်းဖြစ်စဉ်များထဲမှာကူမီတန်တက်များကျူးကျော်ဝင်ရောက်လာမှုအကြောင်းပြောပြပေးသွားမှာဖြစ်လို့အဆုံးထိလေ့လာကြဖို့တိုက်တွန်းလိုပါတယ်1928ခုနှစ်တွင်တရုတ်ပြည်မှာကူမီတန်အစိုးရနှင့်ကွန်မြူနစ်တပ်ဘုံတို့ပြည်တွင်းစစ်ဖြစ်ကြပါတယ်ကူမီတန်တို့ကိုတရုတ်ပြည်လို့လည်းခေါ်ခဲ့ကြပါတယ်1949မှာကူမင်တန်တို့ဟာပြည်တွင်းစစ်ရှုံးပြီးမိမိတို့တရုတ်ပြည်ကနေထိုင်ဝမ်ကျွန်းကိုပြေးခဲ့ကြပါတယ်1950မှာတော့ကူမင်တန်တပ်များစီတရုတ်ပြည်ကနေမြန်မာနယ်စပ်ကိုရောက်ရှိလာခဲ့ကြပါတယ်ကူမင်တန်တပ်များကိုဗိုလ်ချုပ်လီမီဆိုသူကဦးဆောင်ခဲ့ပါတယ်ကူမင်တန်များမြန်မာပြည်ကိုကျူးကျော်လာခြင်းသည်မြန်မာပြည်အတွက်ပြဿနာကြီးတစ်ရပ်ဖြစ်ခဲ့ပြီးပြည်တွင်းမငြိမ်သက်မှုများကိုပါပေါ်ပေါက်စေခဲ့ပါတယ်ကူမင်တန်များကိုအမေရိကန်နဲ့ထိုင်းနိုင်ငံမှထောက်ပံ့ပေးထားခဲ့ပါတယ်1950တွင်ကူမင်တန်များသည်တာချီလေးမြို့မှအခြေချနေထိုင်ပြီးအင်အားဖြည့်တင်းနေခဲ့ပါတယ်1952ခုနှစ်မှာကူမင်တန်တပ်များဟာအင်အား 6,000 ခန့်ရှိလာပြီးနောက်တစ်နှစ်မှာနှစ်ဆများလာခဲ့ပါတယ်1950မှာမြန်မာအစိုးရကကူမင်တန်တပ်များကိုလက်နက်ချရန်သို့မဟုတ်မြန်မာမျိုးပေါ်မှာအပြေးထွက်သွားရန်ယာစံပေးခဲ့ပါတယ်ကူမင်တန်များကမြန်မာအစိုးရရဲ့ရာသီတံကိုလက်မခံကြောင်းနဲ့မြန်မာစစ်တပ်ကထိုးစစ်ဆင်ခဲ့ရင်းပြန်လည်တိုက်ခိုက်မည်ဖြစ်ကြောင်းဖြေကြားခဲ့ပါတယ်။ဒါကြောင့်မြန်မာစစ်တပ်သည်ကူမန်ဒါများကိုထိုးစစ်ဆင်ခဲ့ရာကျိုင်းတုံနဲ့တာချီလေးမြို့များကိုပြန်လည်သိမ်းပိုက်နိုင်ခဲ့ပါတယ်။1950ဇူလိုင်လတွင်ကူမန်ဒါတပ်များဟာမိုင်းဆက်မြို့သို့ပြောင်းရွှေ့သွားခဲ့ကြပါတယ်။မိုင်းဆက်ဒေသသည်ကူမန်ဒါများအတွက်နေရာကောင်းတစ်ခုဖြစ်ခဲ့ပါတယ်။စံစဘာဆိုင်ပြုံးနိုင်ရန်အထွက်ကောင်းသည့်မြေစတူရမ်းမှ60အထိရှိခဲ့ပါတယ်။တောင်တန်းများပပတ်လေဝေးရံနေရာကြောင့်အကာအကွယ်တစ်ခုကဲ့သို့ဖြစ်နေခဲ့ပါတယ်။မိုင်းဆက်မြို့သည်ထိုင်းနိုင်ငံနှင့်မိုင်း80သာဝေးသောကြောင့်ထိုင်းနိုင်ငံမှတဆင့်လက်နက်အထောက်ပံ့များကိုရယူနိုင်ခဲ့ပါတယ်။မြန်မာစစ်တပ်သည်ကူမင်တန်တို့ကိုမိုင်းဆက်မြို့မှတိုက်ထုတ်ဖို့ကြိုးစားခဲ့သော်လည်းမအောင်မြင်ခဲ့ပါဘူး။ကူမင်တန်တို့မြန်မာပြည်ရောက်လာရသည့်အကြောင်းရင်းမှာမြန်မာပြည်၌အင်အားဖြည့်ဆည်းပြီးမိမိတို့တရုတ်ပြည်မှကြီးကိုပြန်လည်သိမ်းပိုက်နိုင်မှုဖြစ်ပါတယ်။1950မှာကူမင်တန်တပ်များဟာမိမိတို့တရုတ်ပြည်ကိုပြန်လည်သိမ်းပိုက်ဖို့စတင်ခဲ့ကြပါတယ်ကူမင်တန်တပ်သား2000ကျော်ဟာတရုတ်ပြည်ကိုစတင်တိုက်ခိုက်ခဲ့ပါတယ်သို့တော့မနိုင်ပဲပြန်ပြေးလာခဲ့ရပါတယ်ဒီလိုနဲ့ကူမင်တန်များဟာမိမိတို့တရုတ်ပြည်ကိုလည်းပြန်လို့မရမြန်မာပြည်ကလည်းလက်မခံဖြစ်နေခဲ့ပါတယ်ဒီလိုနဲ့ကူမင်တန်များဟာတရုတ်မြန်မာနယ်စပ်မှာပဲနေထိုင်ခဲ့ကြပါတယ်ကူမင်တန်များအင်အားတောင့်တနေရခြင်းမှာအမေရိကန်နဲ့ထိုင်းနိုင်ငံတို့မှဆက်လက်နဲ့ပစ္စည်းများထောက်ပံ့ပေးထားလို့ဖြစ်ပါတယ်အမေရိကန် CIA ဖွဲ့သည်ထိုင်းနိုင်ငံမှာတဆင့်ဆက်လက်နက်ပစ္စည်းများကိုလွှတ်ဝပို့ဆောင်ပေးခဲ့ပါတယ်။ကူမီတန်များဟာမိမိတို့တရုတ်ပြည်ကိုပြန်လို့မရတော့ဘူးဆိုတာသဘောပေါက်သွားပြီးနောက်မြန်မာပြည်မှာပဲအခြေချနေထိုင်ဖို့ကြိုးစားကြပါတယ်။1952နောက်ပိုင်းတွင်ကူမီတန်များဟာရှမ်းပြည်နယ်တစ်ခုလုံးပြန့်နှံ့လာခဲ့ပြီးတန်လျင်ကြီးအရှိတ်အချမ်းကိုအုပ်ချုပ်နိုင်ခဲ့ပါတယ်။ကူမီတန်တို့အုပ်ချုပ်ရာဒေသသည်မြန်မာနိုင်ငံရဲ့ဗိန်းထုတ်လုပ်မှုအတွက်အဓိကနေရာဖြစ်နေခဲ့ပါတယ်။ကူမင်တန်တို့ဟာဘိန်းရောင်းဝယ်ရေးကိုတွားမိုးနိုင်ခဲ့ပြီးအရှိတောင်အရှာတဝန်းဘိန်းများကိုဆက်ရှိလက်ရှိဖြန့်ချိနိုင်ခဲ့ပါတယ်။မြန်မာနိုင်ငံလွတ်လပ်ရေးရစဉ်ခါကဘိန်းထုတ်လုပ်မှုမှာနှစ်စဉ်တန်ချိန်30ဖြစ်တော်လဲကူမင်တန်တပ်များကတော့တစ်နှစ်ကုန်တန်ချိန်600အထိထုတ်လုပ်ခဲ့ကြပါတယ်။ကူမင်တန်တပ်သားများသည်ဘိန်းလုပ်ငန်းကိုလုပ်ကင်ရ၌ရွှေတွေးကန်အမည်ဖြင့်လုပ်ကင်ခဲ့ပါတယ်။ကူမင်တန်များသည်မိမိတို့စာတီတရုတ်ပြည်ကိုမပြောင်းတော့ဘဲမြန်မာပြည်မှာထင်တိုင်းကျင်းနေခဲ့ပါတယ်။မြန်မာစစ်တပ်ကလည်းကူမင်တန်တို့ကိုမတိုက်ထုတ်နိုင်တော့သဖြင့်ကုလသမဂ္ဂထံဆိုင်ကြားခဲ့ပါတယ်။1953ခုနှစ်တွင်ကူမင်တန်တို့ကျူးကျော်လာကြောင်းကုလသမဂ္ဂထံတပ်သေးထောက်ထားများတင်ပြခဲ့ပါတယ်။3လကြာဆွေးနွေးမှုများပြီးတဲ့နောက်မှာကူမင်တန်များသည်မြန်မာပြည်ကထွက်သွားဖို့သဘောတူခဲ့ကြပါတယ်။1954ခုနှစ်မေလ30ရက်နေ့တွင်ဗိုလ်ချုပ်လီမီကကူမင်တန်တပ်များကိုဖျက်သိမ်းကြောင်းကြေညာခဲ့ပါတယ်။သို့သောအကုန်ထွက်သွားတာမဟုတ်ဘဲအင်အား9000ခန့်ကျန်ရှိနေခဲ့ပြီးတိုက်ပွဲများဆက်လက်ဖြစ်ပွားခဲ့ပါတယ်။1960တွင်မြန်မာစစ်တပ်ကကူမင်တန်တပ်များကိုအပြည့်မောင်းထုတ်နိုင်ခဲ့ပါတယ်။ကူမင်တန်တချို့ဟာလက်နက်ချပြီးမြန်မာနိုင်ငံမှာနေခဲ့ကြပါတယ်။ထိုင်းနိုင်ငံနဲ့လာအိုနိုင်ငံဘက်ကိုထွက်သွားကြသူများလည်းရှိပါတယ်။ဒီလိုနဲ့ကူမင်တန်များမြန်မာပြည်ကိုကျူးကျော်မှုဟာအဆုံးသတ်ခဲ့ကြောင်းသူတို့ကိုဝေမျှရင်းနှုတ်ဆက်လိုက်ပါတယ်။